အခုလာမယ့် column ရှိမှာတော့ကျွန်တော်ဒီ character အစ်စ်ပေါ့နော်အဲ့ကားလေးကတော့ကျွန်တော်တက်နေနေဟိုအဲ changes တစ်ခုဖြစ်တာပေါ့ကျွန်တော်ကတော့ car line ကိုတော့ညှော်လင့်ပါတယ်ညှော်လင့်နေဆိုတာကတော့ကိုပို့ပြီးအားစိုက်ထားတာဖြစ်တော့ကျွန်တော်ပို့ပြီးတော့ညှော်လင့်တယ်ကျွန်တော်ကတော့ကိုကိုကြပြီးသူကတားပေးရတဲ့ set တွေပေါ့ဒါပေမဲ့ဒီ set မှာပဲကိုက power point ရတာဖြစ်တယ်ဆိုတော့ပို့ပြီးတော့ကျင့်တဲ့ပေါ့နော်ခေါင်းညံတော့လည်းနည်းနည်းသိုးတဲ့ character ဆိုတော့နောက်ကောင်းမှ name မှာဝါတော့ညှော်လင့်ကြတယ်ကျွန်တော်ကရန် name မှာတဲ့ character ပဲပြည့်စင်လာတာမသိဘူးအဲ့ဆိုတော့နောက်ကောင်းမှလည်း name မှာဝါတော့ set ပဲလို့ညှော်လင့်ပါတယ်မမသိမရားမမသိအားနေဆေးကြောင်ကြောင်နေတဲ့ကောင်ဆက်ပြီးပတ်သက်စီဘာအကြောင်းမှမရှိဘူးဆူတန်ရဲ့ဒီဆူတန်တာဘဝတည်းတခုလက်ပဲကွက်လက်မရှိဘူးအိမ်ကောင်မှပျော်ခဲ့ရတဲ့များအရာတွေအားလုံးပါအကုန်လုံးအတူရောင်နေပြီပဲကျွန်တော်တော့ဒီနေ့မှာတစ်ခါတော့ပြောပေါ့เนาะကျွန်တော်ရဲ့ vacation ကိုကျွန်တော်သွားပြစ်တာများတယ်ဒါမှလည်းကိုယ့်ရဲ့ idea အဖြစ်တွေကိုယ့် knowledge အဖြစ်တွေရတယ်ပြီးသွားတင်ရတယ်ပေါ့เนาะဆိုတော့ဒီဒီတစ်ခေါက်ပြန်လာတဲ့ခါမှာပို့ပြီးတော့စူးစမ်းနေတဲ့ဒီဖြစ်တာအများကြီးရှိအောင်ပေါ့เนาะဟုတ်ကဲ့ okay ဟုတ်အလုံးနဲ့ဆိုရင်တော့ကျွန်တော်တို့ဘယ်အချိန်မှဘယ်လိုသွားရမယ်ဆိုရဲ timeline ရရှိအောင်ပါเนาะကျွန်တော်တို့ punctual ဖြစ်ဖို့လိုတယ်အလုံးနဲ့ကြတော့လေဆိုတော့ကို season နဲ့ကိုကြတော့ကိုထားတဲ့အချိန်မှထားရတယ်နည်းနည်းကိုကို adjust လုပ်လို့ရအောင်ပါเนาะအဲ့ဒါကြီးလောက်ပေါ်ပါတယ်ဒါပေမဲ့ကျွန်တော်ကအလုံးနဲ့သွားလဲပျော်နေတာအလုံးနဲ့မသွားပဲပျော်သေးသွားလဲပျော်နေရတူဆိုတော့လေဘယ်လိုကြည့်ရသွားရတော့ကျွန်တော်တော့ကပျော်တယ်အိမ်ကထွက်တာနဲ့ပျော်တယ်ဟုတ်ကဲ့ဟုတ်ကဲ့အာရမ်းမိုက်တယ်ဟိုပါမယ်ဟိုနေရာတိုင်းမှာသူဟိုအားနေကြအားတက်ကြတော့အေးစီအောင်ပေါ့နော်အာတော့ပြပြအော်မတူဘူးပေါ့ဗျာကျွန်တော်တို့ဟိုမြန်မာမာလေးကြီးကြတော့မြန်မာအာဘယ်လိုပြောရမလဲ taste တမျိုးကြီးပေါ့နော်ဟုတ်ဗျာအော်ကိုယ်ကမြန်မာပဲကိုယ်တိုက်တာပေါ့ဟုတ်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 အော်ဟုတ်လေအခုမြန်မာလူမျိုးကြတော့မြန်မာလူပြောပြီးချစ်ရတော့ကိုအားရတယ်နော်ဟုတ်တယ်မလားချစ်တယ်လို့တော့ကိုမြန်မာလူချစ်တယ်လို့ပြောတာကိုအားရတယ်နော်ဟုတ်တယ်ဟုတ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 ်အတနည်းကချသွားတယ်ပေါ့နော်ဒါပေမဲ့ဟိုနည်းနည်းရက်ကြလာပြီဆိုလို့ရှိရင်မဖြစ်လဲဆိုတော့အစားစားပို့ပြီးတော့တတိယလာတယ်ဆိုတဲ့အချိန်မှာတိုက်ဆိုင်တာဟိုမှာကမြန်မာလူမျိုးပွင့်လာတဲ့မြန်မာစားတော့ဆိုင်ပွင့်တယ်ပေါ့နော်ရှိတယ်ဆိုတော့ကျွန်တော်သွားတဲ့အချိန်မှာလည်းတတိယဆန်ဆိုင်ပဲအဲ့စားတော့ဆိုင်ရတယ်ပွင့်ဝဲနဲ့တိုက်ဆိုင်တယ်ဆိုတော့ UN နဲ့တိုက်ဆိုင်ရတော့ကိုယ်ပတ်တိဖြစ်သွားအောင်ပေါ့နော်မြန်မာစားစားကိုအားအရမ်းပဲစားခဲ့တာပေါ့ခံသွားတော့ဂျပန်စားပဲစားမယ်ဆိုပြီးသွားတာပြီးတော့ပြန်မြန်မာစားကိုတတိယတော့အဲ့ဒါပေါ့အဓိကဆောင်းမွန်အရင်ကြိုက်တယ်ကြိုက်တယ်ဆိုတော့အဲ့အပြန်လာတဲ့ကဆောင်းမွန်မစားဘူးဒီနေ့ပွင့်ပွဲမှာဒီရောက်စားမယ်လို့အဲစဉ်းစားလာပါဘာလို့ခတိပြတ်သွားမှာဟုတ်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 အခုလာမယ့်ကောင်ကတော့အာကွက်လက်မရှိမှာတော့ကျွန်တော်ဒီ character အစ်စ်ပေါ့နော်ဆိုတော့အခုမက်ပြန်တော့ခါလောက်လာတော့မယ်ပေါ့ဆိုတော့အဲ့ကားလေးကတော့ကျွန်တော်တို့လည်းနည်းနည်းဟိုအဲ changes တစ်ခုဖြစ်တာပေါ့အခုပုံစံနဲ့ဆိုတော့လည်း changes ဖြစ်တာပေါ့အဲ့တော့လည်းနည်းနည်းအာတစ်ခါရောချပြောတော့နည်းနည်းဝရမှာဒါပေမဲ့ပုံ character ရဆိုရင်ရောချပြလိုက်တာပါဟုတ်ကဲ့ဟုတ်ကဲ့ဟုတ်ဟုတ်ဟုတ်ကျွန်တော်ကတော့ car line ကိုတော့ညှော်လင့်ပါတယ်ညှော်လင့်နေဆိုတာကတော့ကိုပို့ပြီးအားစိုက်ထားတာဖြစ်တော့ကြွပို့ပြီးတော့ညှော်လင့်နေပေါ့နော်ဆိုတော့ဒီကားလေးကကျတော့
ကျွန်တော်တကယ်ပြောတော့ကိုကိုကပြည့်ပြည့်တင်တာပြလိုက်ဆက်တယ်ပေါ့ဒါပေမဲ့ဒီဆက်မှာပဲကိုကပါဝင်ခွင့်ရတာဖြစ်တယ်ဆိုတော့ပြီးတော့ကျင့်တတ်တယ်ပေါ့နော်ကျင့်တတ်တယ်ဆိုတော့ကိုရဲ့နေရာမှာကိုလုတ်ပိုင်ကိုပြေးဝကိုလုတ်ခွင့်ရခဲ့တဲ့ကားလေးဖြစ်တဲ့အတွက်အဲဒီကားလေးလည်းဟိုပြည့်တဲ့ကျင့်တတ်မယ်လို့ပြောနေပါအဓိကတော့အရှိမအာခေါင်းညံကလည်းဆိုးတဲ့ character ဆိုတော့လေနောက်ကမှလိမ္မာဝါတော့ပျော်လင်းကြတယ်ကျွန်တော်ကအရန်လိမ္မာတဲ့ character ပဲပြည့်စင်လာတာမဟုတ်ဘူးအဲဆိုတော့နောက်ကမှလည်းလိမ္မာဝါတယ်ဆိုတော့ဆက်မယ်ပြောပါဟာအဲ့ဒီမှာပြည့်တဲ့အစိတ်ချမ်းသာမှုကိုချမ်းသာမှုအပြည့်စုံပါလေလို့အဓိကစိတ်တွေချမ်းသာပါလေလို့ကျွန်တော်ကြောင်းနေပါဟုတ်